လာပါခင်ဗျာ TN1 Computer Channel မှာကြိုဆိုပါရစေ TN1 Computer YouTube Channel မှာ Computer Knowledge နဲ့ပတ်သက်တဲ့ video တွေ Computer Basics နဲ့ပတ်သက်တဲ့ video တွေကိုပုံမှန်တင်ဆက်ပေးသွားမှာမလို့ Channel လေးကို Like and Subscribe လုပ်ပြီးတော့မှလေ့လာနိုင်ပါတယ်ခင်ဗျာဒီ TN1 Computer YouTube Channel လေးမှာ Computer Lesson video တွေကိုအမြဲတမ်းတင်ဆက်ပေးသွားမှာမလို့ video လေးတွေကိုမလို့တန်းကြည့်ချင်တယ်ဆိုလို့ရှိရင်ဘေးနားက notification bell လေးကိုနှိပ်ခဲ့ယူလဲအားပေးနေပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဆိုရင်ကျွန်တော်တို့ Kiran Diamond Tutor ဆိုတဲ့ English Diamond Tutor English လက်ကွက် software ကိုဘယ်လို download လုပ်ရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့ပြောပြပေးသွားမှာဖြစ်ပါတယ်အဲဒီတော့ပထမအဦးဆုံးကွန်ပျူတာကို internet နဲ့ join ထားဖို့လိုပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ Chrome application ကနေပြီးတော့မှ software ကို download လုပ်ပါမယ် Chrome application ကို double click နဲ့ဖွင့်လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာ search box ကနေပြီးတော့မှ software နာမည်ရေးထည့်ပြီးတော့ download လုပ်ပါမယ်ပေါ်လာပါပြီ enter နှိုက်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ Kiran Diamond Tutor 1.0 free download for Windows ဆိုပြီးတော့မှအဲဒီမှာ Windows 10 8 and 7လို့ရေးထားတဲ့နေရာကိုကျွန်တော်တို့နှိုက်ပြီးတော့ဝင်ပါမယ်ဒီ Windows 11မှာလည်းinstall လုပ်လို့ရပါတယ် free download ဆိုတဲ့နေရာမှာကလစ်တစ်ချက်နှိုက်ပါမယ်ဒါကြောညာတက်လာပါတယ်ပိတ်လိုက်ပါမယ် close နဲ့ပိတ်လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာ download now ဆိုတဲ့နေရာမှာတစ်ချက်ထပ်နှိုက်ပါမယ်Kiran Diamond Tutor ဆိုတဲ့ English Diamond software ကိုကျွန်တော်တို့ download လုပ်နေပါပြီစာပြီးတော့လွှမ်းနေပါပြီကိုဆိုရင် download လုပ်လို့ပြီးသွားပါပြီအဲ့တော့ဒီမှာ software ကိုတစ်ခါလေးဖွင့်ပြီးတော့မှ run မှာလားလို့မေးပါတယ်ကျွန်တော်တို့မ run ပါဘူးပိတ်လိုက်ပါမယ်အဲ့ဒါနဲ့ပိတ်ပြီးမှ run မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ internet ကိုပိတ်လိုက်ပါမယ်ဒီ Cloud application လေးပိတ်လိုက်လို့ရပါပြီကျွန်တော်တို့ download လုပ်ထားတဲ့ file ကိုဒီ download ဆိုတဲ့နေရာမှာဒီမှာ program ဆိုတဲ့ file လေးထဲမှာဒီမှာ kktt ဆိုပြီးတော့မှကျွန်တော်တို့ download ဆွဲထားတဲ့ဒီ Kiran Diamond Tutor software ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့က software ကို double click နဲ့နှိပ်ပြီးတော့ run လိုက်ပါမယ်yes ကိုနှိပ်ပါမယ်next ကိုနှိပ်ပါမယ်ပြီးလို့ရှိရင်ဒီမှာ ISS agreement ကိုနှိပ်ပြီးတော့မှအမှန်ရှင်းပြီးတော့မှ next ကိုနှိပ်ပါမယ်ပြီးလို့ရှိရင် next ကိုနှိပ်ပါမယ် next ပါnext ကိုထပ်နှိပ်ပါမယ်ပြီးလို့ရှိရင် yes ကိုနှိပ်ပါမယ်next ကိုထပ်နှိပ်ပါမယ် create desktop icon ဆိုအမှန်ရှင်းပေးထားပါတယ်ရတယ်ဘာမှမဖြစ်ဘူး next နှိပ်လိုက်ပါမယ်ဒီဘောက software download လုပ်ပြီးလို့ရှိရင် desktop ဘို့တစ်ခါလေးတန်းတင်မှလာလို့မိတာဖြစ်ပါတယ်ကျွန်တော်တို့ကnext နှိပ်ပြီးတော့မှကျွန်တော် install လုပ်လိုက်နှိပ်လိုက်ပါမယ် next ကိုနှိပ်ပါမယ် next ကိုနှိပ်ပြီးလို့ရှိရင်ဒီမှာ finish ပြီးတော့ပါပြီ software တစ်ခါလေးတန်းပွင့်ပြီးတော့မှ desktop ပေါ်မှာတစ်ခါလေးတန်းပွင့်လာဖြစ်ပါတယ်အဲဒီတော့ပိတ်လိုက်ပါမယ်အဲဒီတော့ကျွန်တော်တို့ကဒီမှာ Kiran Diamond Tutor ဆိုတဲ့ English Diamond Tutor လက်ကွက် software ကိုကျွန်တော်တို့ download လုပ်လို့ပြီးပါပြီအားလုံးကိုကျေးဇူးတင်ပါတယ်ဆင်ပြေကြပါစေ See you the next video